Okay. Parama song Bhaya shin o chiu nei chang yau lo ba le. Amen. Chano phakhe mya ni ai lu Bhaya o chiu ro chi mo na 36 ni shi daw ba bi lo, no? A ra chang chano byo sia so yin chan pai bae chan daw le. ပြီးတော့ကျွန်တော်တို့အခုဒီနေ့ဆိုရင်ပလျင်းနဲ့ကျွန်တော်နေရပါတော့ဘုရားရှင်ဟာကြမ်းကြမ်းမာမာနဲ့ဘုရားကြောင့်ပို့ဆောင်ပြီးတော့ဘုရားစီကိုအဲ့လိုတက်တည်ခံခွင့်ကျူတော်ချီးမွမ်းခွင့်ပေးတဲ့အတွက်ကြောင့်ဘုရားကိုကျူးတင်ကြောင့်ရှုစွာပြောကြားလိုပါတယ်အာမင်ကျွန်တော်ပြောနေကြဖြစ်တဲ့ကဘာဦးကျမ်းတို့ထွန်းမြောက်ရာကျမ်းတို့တရားဟောရာကျမ်းတို့ ပြီးတော့အိဖက်ကျမ်းတော်လေးအဲ့ဒီထဲမှာဖခင်ရဲ့အကြောင်းအရာကိုတိတိကျကျတိတိလင်းလင်းဟောပြပြသားဖြစ်တယ်အဲ့ဒီကျမ်းပတ်တွေကိုဖတ်တဲ့ခါကျတော့ဖခင်မိခင်များဆိုတာကဘုရားသခင်ကလောကကိုဖန်ဆင်းကြရအာရာနဲ့ဤဝါဖန်ဆင်းလာပြီဒီလောကကိုကျွန်တော်တို့ဟာရာနဲ့ဤဝါရောက်သွားတာဖြစ်တယ် ဒါပေမဲ့ဘုရားကျွန်တော်လူသားတွေကိုမမေ့ပါဘူးဘုရားကိုယ်တိုင်ကောင်းကင်ဘုံမှာမြင်ရတကယ်လို့လောကမှာမိဘနှစ်ပါးကိုခြောက်ပေးထားတာဖြစ်တယ်အဲ့ဒါကဘာဦးကျမ်းထဲမှာဖတ်တဲ့ခါကျတော့ကျွန်တော်သိရတာဖြစ်တယ်အဲ့ဒါကြောင့်မို့လောကမှာကျွန်တော်ဖခင်ဖျားခြင်းမိခင်ဖျားခြင်းဆိုတာကျွန်တော်တို့နဲ့ကျွန်တော်တို့ကြူးစားလို့မရပါဘူးဘုရားကကောင်းကြီးပေးမှတာ ဖခင်မြာမိခင်မြာယက်တည်လို့ရပါတယ်ဖခင်မြာမိခင်မြာယက်တည်တယ်ဆိုတာလည်းကျွန်တော်တို့လူသားများဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကြူးစားပြီးကျွန်တော်ကိုယ်တိုင်ယက်တည်လို့လည်းမရပါဘူးဖခင်ကအကုန်ထောက်ပံ့ပေးတဲ့အတွက်ကြောင့်ကျွန်တော်ဖခင်နေရာမိခင်နေရာမှာယက်တည်လို့ရတယ်ဆိုတာကျွန်တော်ဒီနေ့ကောင်းကောင်းဘုရားကိုချီးမွမ်းပါတယ်လို့အာမင် ဒီထုံးမြောက်ရာကျမ်းအခန်းကြီး29တို့ပြီးတော့တရားဟောရာကျမ်းအခန်းကြီး28တို့ဤဖက်အခန်းကြီး6တို့မှာဖတ်ကြည့်တဲ့ခါကျတော့သာသမီတွေပါလာတယ်ပြီးတော့စာလံတရား29ခုနှစ်မှာကြည့်တဲ့ခါကျတော့မိဘနှစ်ပါးနေဘုရားကရင်သွေးများပေးပြီးတော့သာသမီများခြောက်ပြေးတာဖြစ်တယ်အဲ့ဒီစာလံအခန်းကြီး29ခုနှစ်ထဲမှာဘာပြောလဲဆိုတော့သာသမီများ ဖျားပေးတာကဘာလို့လဲဆိုတော့အမွေချပေးတာတဲ့နော်ဘယ်တော့ဖျားကောင်းလဲဆိုတာသာသမီးအတွက်ကျွန်တော်မိဘနှစ်ပါးအတွက်ဖျားကဒီမိဘနှစ်ပါးနဲ့သာသမီးချပေးထားတာကဒီအကြောင်းကြောင့်ဖျားကသူ့အကြံစီရှိပြီးတော့သူ့ကောင်းကြီးပေးခြင်းအဖြစ်ဒီမိဘဒီသာသမီးတွေကအဲ့လိုအဆက်အဆက်အသွယ်ရှိပြီးမှဖျားကောင်းကြီးကိုခံစားတာဖြစ်တယ် အဲ့တော့ကြောင့်ကျမ်းစာထဲမှာပြန်ဖတ်ကြည့်တဲ့ခါကျတော့ခုနပြောတဲ့ကျမ်းပတ်ကြီးပေါ့နော်ထွတ်မြောက်ရာတို့တရားဟောရာကျမ်းတို့ဤဖြစ်တို့ပြန်ဖတ်ကြည့်တဲ့ခါကျတော့သာသမီတို့တဲ့နော်သာသမီတို့တဲ့သင်ကောင်းစားပြီးတော့အသက်ရှိခြင်းလည်းဆိုရင်မိဘနှစ်ပါးရဲ့စကားကိုဒါမှမဟုတ်ပြုစုပါနားထောင်ပါနော်ဆိုပြီးတော့ မာထရရှိတယ်အဲ့ဒီကျမ်းပတ်ကြီးအပြင်သာသမီးအတွက်တသက်လုံးကောင်းစားပြီးတော့အသက်တာရှိပြီးအကြောင်းသာသမီးအတွက်ကောင်းခြင်းမင်္ဂလာစကားကိုဘုရားကပေးတာဖြစ်တယ်အဲ့ဒါကြောင့်မို့ဒီနေ့ဖခင်နေရာမှာဖြစ်ဖြစ်မိခင်နေရာမှာဖြစ်ဖြစ်သာသမီးများရဲ့နေရာမှာဖြစ်ဖြစ်ကျွန်တော်တို့နေရာပြီးသေးမှာဘုရားသခင်ရဲ့အလိုတော်နဲ့အညီဆုံးမသွန်နေပြီးတော့အသက်ရှင်ကြဖို့ဒီနေ့ တိုက်တော်လိုပါတယ်အာမင်ကျမ်းနာရတဲ့အကြောင်းတိုင်းစီပေါ်မှာဘုရားရှင်ကောင်းချီးပေးပါစေအားလုံးကိုကြည်ဦးတင်တယ်ဒီနေ့တို့တော်တို့လူဦးတော်လူမျိုးကိုဒီလိုချီးမွမ်းတဲ့အတွက်ကြောင့်ကျွန်တော်ကြည်ဦးတင်ပါတယ်ဒါဆိုမျိုးမျိုးလေးအပြည့်တဲ့အတွက်ကြောင့်လည်းကြည်ဦးတင်ပါတယ်တော်တော်နေနဲ့ မာဇောက်တဲ့ဒုတိုင်းပေါ်မှာ
อบามีเพียงผิดสีตาเรามีเพียงที่ผิดสีเมื่อเดียวเรามีเพียงผิดสีกงที่มีกราบพิจารณาผิวอาเมนကျွန်မဒီမှာဟိုပင်ချင်းပြုတ်ရှာမတွေ့လို့ကျွန်တော်တွေးရမှုပဲတွေးမှုပဲကျေးဇူးပြုရဖောက်ခင်ကြီးကိုကွန်ပျူတာဆောင်ပေးပေးဖို့ရန်ချိန်ညာကနေခေါ်ပေးချင်ပါတယ်တခါလေးနှစ်ခုယူလာပေးခဲ့ပါအမခရမ်းရမယ်โอเคအပြီကဲကျွန်မအားလုံးအတင်းတော့ကနေပေးရကွန်ပျူတာဆောင်ပေးပါတယ်လက်ကောက်ကြီးကိုကွန်ပျူတာဒီနေ့ကျောင်းကျောင်းကြီးချပေးပါစေ။ဒါပေမဲ့ဒီမှာရေးပြီးပြီနော်။ Okay, follow ya baby. Thank you. Sorry, no sorry. God bless you. Thank you. Bye.